ဒီဂျစ်တယ်ငွေပေးချေမှုဆောင်ရွက်နိုင်တဲ့ပမာဏကိုတရက်ကိုလူပုဂ္ဂိုလ်အချင်းချင်းအများဆုံးငွေကျပ်သိန်း50နဲ့လူပုဂ္ဂိုလ်ကနေရွှေဆိုင်အပါဝင်ရောင်းချသူလုပ်ငန်းတွေကိုပေးချေခြင်းအတွက်အများဆုံးကျပ်သိန်း100ပြင်ဆင်သတ်မှတ်ကြောင်းမြန်မာနိုင်ငံတော်ဗဟိုဘဏ်ကထုတ်ပြန်ပါတယ်။မြန်မာနိုင်ငံတော်ဗဟိုဘဏ်ကဘဏ်များငွေရေးကြေးဝန်ဆောင်မှုလုပ်ငန်းတွေကိုဇွန်12ရက်မှာညွှန်ကြားချက်ထုတ်ပြန်မှုအရသိရပါတယ်။အစိုးရငွေပေးချေမှုတွေနဲ့ပုဂ္ဂလိကငွေပေးချေမှုတွေအတွက်လက်လီသုံးဆွဲမှုတွေကိုဒီဂျစ်တယ်ငွေပေးချေမှုစနစ်အသုံးပြုပြီးအဆင်ပြေစွာပေးချေနိုင်ရေးအတွက်ရည်ညွှန်းပါစာရေးသတ်မှတ်ညွှန်ကြားထားတဲ့လုပ်ငန်းဆောင်ရွက်မှုပမာဏသတ်မှတ်ချက်ကိုပြင်ဆင်ရမှာကကြည်လူပုဂ္ဂိုလ်အချင်းချင်းငွေပေးချေခြင်း P2P အတွက်လုပ်ငန်းဆောင်ရွက်မှုကိုတစ်ကြိမ်ကိုငွေကျပ်10သိန်းနဲ့တစ်ရက်ကိုအများဆုံးငွေကျပ်သိန်း50ခါခွေလူပုဂ္ဂိုလ်မှရောင်းချသူတို့ငွေပေးချေခြင်း P2M ဆောင်ရွက်ရာမှာရွှေဆိုင်တွေ electronic အယောင်ဆိုင်တွေစောက်လို့ရေးပစ္စည်းအယောင်ဆိုင်တွေဓာတ်မှန်ရေးဆောင်ရွက်မှုစင်တာတွေပါဝင်တဲ့အုပ်စုအတွက်လုပ်ငန်းဆောင်ရွက်မှုပမာဏကိုတစ်နှစ်ကိုအများဆုံးငွေကျပ်သိန်း100ခါငယ်မိုဘိုင်းငွေကြေးစည်းရင်းတွေရဲ့အမြင့်ဆုံးလက်ကျပ်ပမာဏကိုငွေကျပ်သိန်း100အထိသာထားဖို့နဲ့ငွေကျပ်သိန်း100ကျော်ပါကဘဏ်စည်းရင်းနဲ့ထိစပ်ပြီးနှိမ့်စင်ဘဏ်စည်းရင်းကိုရွှေ့ပြောင်းရန်တို့ဖြစ်ပါတယ်။ဒါပြင်ဗဟိုဘဏ်ရဲ့ညွှန်ကြားချက်မှာငွေကျပ်သိန်း100အထိလူပုဂ္ဂိုလ်အချင်းချင်းငွေပေးချေခြင်း P2P နဲ့အစိုးရငွေပေးချေမှုတွေအတွက်မိုဘိုင်းဘဏ်ကင်းအသုံးပြုဆောင်ရွက်တာကို CBN NAP ACH Pension နဲ့ထိစပ်ဆောင်ရွက်ဖို့ငွေကျပ်သိန်း100နဲ့အထက်ပေးချေမှုတွေအတွက် CBN NAP System P2P Pension နဲ့ဆောင်ရွက်ဖို့ဘဏ်နဲ့ဆက်သွယ်ဆောင်ရွက်သူတွေက CBN NAPACH Pension ကို24နိုင်နဲ့9ရက်ပတ်လုံးအသုံးပြုနိုင်စေဖို့အတွက် Debit Cap ACH Allocation မှာငွေလုံလောက်စွာရွှေ့ပြောင်းထားဖို့လည်းပါဝင်ပါတယ်။အဲ့လိုပဲ Customer Wallet ကိုအသုံးပြုပြီးမှာချက်လိုမျိုးရောင်းဝယ်မှုတွေဆောင်ရွက်ခြင်း Person to Person ပေးချေမှုကိုအသုံးပြု၍ကုန်ပစ္စည်းဝယ်ယူခြင်းရောင်းချခြင်းမပြုလုပ်နိုင်စေဖို့အတွက်စနစ်တကျစီစစ်ဆောင်ရွက်ဖို့ပေးချေမှုတွေမှာအကြောင်းအရာဖော်ပြစေဖို့နဲ့လုပ်ငန်းဆောင်ရွက်မှုအချိန်အရအတွက်ကိုကန့်သက်ဆောင်ရွက်ဖို့မှာချက်တွေအတွက်မှတ်ပုံတင်ရမှာအချက်လက်တွေမှန်ကန်မှုရှိစေရေးသေချာစီစစ်ဖို့နဲ့အမှန်တကယ်မှာချက်ဖြစ်ကြောင်းဘဏ်နဲ့မိုဘိုင်းငွေရေးကြေးဝန်ဆောင်မှုလုပ်ငန်းတွေကအာမခံပေးဖို့ဖြစ်ကြောင်းလည်းဗဟိုဘဏ်ကဘဏ်တွေငွေရေးကြေးဝန်ဆောင်မှုလုပ်ငန်းတွေကိုညွှန်ကြားထားပါတယ်။ဘဏ်တွေနဲ့မိုဘိုင်းငွေရေးကြေးဝန်ဆောင်မှုလုပ်ငန်းတွေအနေနဲ့ Digital ငွေပေးချေမှုစနစ်ကိုသုံးစွဲမဲ့အများပြည်သူတို့စနစ်အပေါ်ယုံကြည်စွာဆောင်ရွက်စေရေးနဲ့အများပြည်သူတွေငွေကြေးနှင်းနာဆုံးရှုံးမှုတွေကနေကာကွယ်နိုင်ရေးအတွက်ဆက်သွယ်ဆောင်ရွက်သူတွေကိုကောင်းစွာသိရှိနိုင်မှုအတွက် KYC ရယူတာကိုဩဂုတ်15ရက်ရက်စွဲပါညွှန်ကြားချက်တွေနဲ့အညီအချက်အလက်ပြည့်စုံရယူဖို့နဲ့ငွေကြေးလွှဲပြောင်းဆောင်ရွက်ချက်တွေအတွက်ဆက်သွယ်ဆောင်ရွက်သူတွေကိုအလေးထားစီစစ်ခြင်း CDD ဆိုင်ရာလုပ်ငန်းစဉ်တွေနဲ့အညီတိကျစွာလိုက်နာဆောင်ရွက်ဖို့ဗဟိုဘဏ်ကအသိပေးအကြောင်းကြားထားပါတယ်အထက်ပါပြင်ဆင်ချက်တွေကို2024ဇွန်လ12ရက်နေ့ကစပြီးတိကျစွာလိုက်နာဖို့နဲ့လိုက်နာဖို့ပြက်ကွက်မှုရှိပါကငွေရေးကြေးရေးအဖွဲ့အစည်းများဥပဒေပုံမှန်154အရစီမံခန့်ခွဲရေးနည်းလမ်းအရအရေးယူဆောင်ရွက်မှုပြုလုပ်မယ်လို့ဘဏ်တွေငွေရေးကြေးရေးဝန်ဆောင်မှုလုပ်ငန်းတွေကိုညွှန်ကြားချက်မှာဖော်ပြထားပါတယ်